တရုတ်နိုင်ငံကိုအုပ်ချုပ်နေတဲ့ကွန်မြူနစ်ပါတီကကာကွယ်ဝင်ကြီးဟောင်းနှစ်ဦးဖြစ်တဲ့လီရှန်ဖူနဲ့သူ့ယင်ကာကွယ်ဝင်ကြီးဝေဖန်ဂီတို့ကိုစီကံပြင်းပြင်းထန်ထန်ချိုးဖောက်မှုနဲ့စော28ရက်မှာထုတ်ပယ်လိုက်ကြောင်းစင်ဝါသတင်းကဖော်ပြပါရီစီကံချိုးဖောက်တယ်ဆိုတဲ့ကွန်မြူနစ်ပါတီရဲ့တုံးလုံးဟာအချင်းပြတ်ခြားစားမှုကိုရည်ညွှန်းတာလည်းဖြစ်ပါရီကာကွယ်ဝင်ကြီးဟောင်းလီဟာလက်ငွေအများကြီးလက်ခံခဲ့တယ်လို့တခြားအရာရှိတွေကိုလက်ထိုးခဲ့တယ်လို့ကွန်မြူနစ်ပါတီကတန်ရရှိနေပါရီစုံစမ်းစစ်ဆေးရမှာဝင်ကြီးဟောင်းလီဟာနိုင်ငံတာဝန်တွေကိုအပြည့်အဝပဋ္ဌာန်းဆောင်ခဲ့ဘူးဆိုတာတွေ့ရှိခဲ့ရပြီးသူကိုယ်တိုင်နဲ့အခြားအရာရှိတွေအကျိုးမြတ်ရအောင်လှုပ်ဆောင်ခဲ့ကြောင်းစင်ဝါသတင်းမှာဖော်ပြပါရှိပါသည်ဒီရှန်ဘူဟာပါတီရဲ့ယုံကြည်မှုအပေါ်တစ္ဆာဖောက်ခဲ့ပြီးပါတီရဲ့အကျိုးကိုကြီးကြီးမားမားထိခိုက်စေခဲ့တယ်လို့ဆိုပါသည်ဝင်ကြီးဟောင်းလီဟာစစ်လက်နက်တွေဝယ်ယူရမှာအချင်းပြတ်ခြားစားမှုရှိတယ်ဆိုတဲ့တန်တရားနဲ့စစ်ဆေးခံနေရကြောင်းရိုက်တာသတင်းကပြီးခဲ့တဲ့နှစ်ကတည်းကဖော်ပြထားတာပါတရုတ်စစ်တပ်ဟာအချင်းပြတ်ခြားစားမှုတိုက်ဖြတ်ရေးကိုပြီးခဲ့တဲ့နှစ်မှာစတင်ဆောင်ရွက်ခဲ့ပြီးတရုတ်ပြည်သူလွတ်မြောက်ရေးတပ်ရဲ့ဗိုလ်ချုပ်စက်တပ်ဦးနဲ့လေကြောင်းကာကွယ်ရေးလုပ်ငန်းအမှုဆောင်အရာရှိတွေကိုအမျိုးသားဥပဒေပြုအဖွဲ့ကနေထုတ်ပယ်ခဲ့ပါသည်။ဝင်ကြီးဟောင်းလီမတိုင်ခင်ကကာကွယ်ရေးဝင်ကြီးဖြစ်ခဲ့သူဝေဖန်ကီဟာပြီးခဲ့တဲ့မတ်လကဝင်ကြီးမြောက်အဖွဲ့ယာရူးနေရာအပြောင်းလဲပြုလုပ်မှုအတွင်းထုတ်ပယ်ခံခဲ့ရပြီးနောက်လူမြင်ကွင်းကနေပြောင်းနေခဲ့ပါသည်။သူဟာ2018ခုနှစ်ကနေ2023ခုနှစ်အထိကာကွယ်ဝင်ကြီးအဖြစ်တာဝန်ယူခဲ့ပြီး2015ခုနှစ်ကနေ2018ခုနှစ်အထိတရုတ်စစ်တပ်ရဲ့ဒုံးကျည်တပ်ဖွဲ့အကြီးအကဲဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါသည်။သူဟာသူကိုယ်တိုင်အတွက်လက်ငွေတွေနဲ့တံမိုးကြီးပစ္စည်းတွေလက်ခံရယူခဲ့တယ်လို့အခြားအရာရှိတွေအတွက်မလျော်ကန်တဲ့နီးနဲ့အကျိုးမြတ်ရအောင်လုပ်ပေးခဲ့တယ်လို့စင်ဝါသတင်းမှာဖော်ပြထားပါသည်။အဲဒီကာကွယ်ဝင်ကြီးဟောင်းနှစ်ဦးဟာအခြားဥပဒေချိုးဖောက်မှုတွေလည်းရှိခဲ့ကြောင်းကိုလည်းစင်ဝါသတင်းကဖော်ပြထားပေမဲ့အသေးစိတ်ကိုဖော်ပြထားတာမတွေ့ရပါဘူး။